အရန်ချောလို့ထောင်းနဲ့ထည့်ထားရတဲ့မိန်းကလေးဒီနိုင်ငံမှာအရန်ချောနေရင်အခွန်ဆောင်ရပါတယ်တာမန်ထက်နည်းလေးပိုလာတာနဲ့ဘာပဲဝယ်ဝယ် beauty အခွန်20%ဆောင်ရပါတယ်သူလည်းအဲ့ဒီခွန်ကိုပေးနေခဲ့ရတယ်သူများထပ်ပတ်စံပိုကုန်ခဲ့ပေမဲ့အရန်လာတယ်လို့ကြားနေရတာနဲ့တင်ကျင်းနေပါတယ်တနေ့တော့ကုမ္ပဏီကိုမိန်းကလေးတယောက်ရောက်လာတယ်သူ့ရဲ့ beauty အခွန်ကသူ့ထက်မြင့်ပြီးအခွန်25%ဆောင်နေရသူပါလူတိုင်းကလည်းအဲ့ဒီမိန်းကလေးကိုပဲစိတ်ဝင်စားနေကြတယ်ဒါကြောင့်သူလည်းမနာလို့ဖြစ်လာခဲ့တယ်အဲ့ဒီမိန်းကလေးထက်ပိုလာအောင်လုပ်ဖို့ဆုံးဖြတ်လိုက်တယ်ပြီးတော့ဂျင်စော့တဲ့ skin care တွေတေချာလုပ်တယ်နောက်ဆုံးတော့သူ့ရဲ့ beauty အဆင့်သတ်မှတ်ချက်မြင့်တက်လာပြီးအခွန်30%ထိရောက်လာခဲ့တယ်ဒါပေမဲ့သူ့မှာပတ်စံကတော့တော်တော်ကုန်သွားခဲ့တယ်တနေ့တော့ကုမ္ပဏီကသူ့ကိုအလုပ်ထုတ်ဖို့လုပ်နေပြီဘာလို့လဲဆိုတော့ကုမ္ပဏီကသူတို့လိုလာတဲ့ဝန်ထမ်းတွေအတွက်အခွန်ဆောင်ပေးနေရလို့ပါကုန်ကြစည်တွေရှော့ချဖို့အတွက်လာတဲ့ဝန်ထမ်းတွေကိုအလုပ်ထုတ်ပစ်ဖို့လုပ်နေတယ်အခုဆိုရင်ဒီနိုင်ငံမှာအလားပါဆိုတာ fashion မဟုတ်တော့ပဲပြဿနာဖြစ်လာခဲ့တယ်လူတွေကကိုရုပ်ဆိုးအောင်နေမျိုးစုံနဲ့စူးစမ်းလာကြတယ်ရုပ်ဆိုးစေတဲ့ make up တွေလိမ့်နေနှာခေါင်းတို့မျက်ခုံးမွေးအတုတွေတက်ကြတယ်တနေ့တော့ရှင့်တွေကသူ့စီကိုဖုန်းခေါ်လာတယ်သူ့အမေရဲ့အမွေတွေကိုလက်ခံဖို့ပါဒါပေမဲ့အမွေကနှုတ်ပြနေတယ်သူ့အမေကလည်းအရန်လာတဲ့သူဖြစ်ပြီးမသေးခင်မှာ beauty ခွန်တွေမဆောင်သွားခဲ့လို့ပါဆိုရကသူ့အိမ်ကိုပါတိမ်ဖို့လုပ်နေပြီသူလည်းစိတ်တက်ကြပြီးကောင်လေးတယောက်နဲ့တွေ့ပြီးရင်ဖွင့်လိုက်တယ်ကောင်လေးကရုံသွားတဲ့အခါရုပ်ဆိုးအောင် make up ပြင်သွားဖို့အကြံပေးတယ်ရုံရောက်တော့အမေဆုံးသွားလို့ဝမ်းနဲ့လို့မလားတော့ဘူးလို့လိန်လိုက်တယ်သူ့ကိုစစ်စစ်ကြည့်ပြီးမလားတော့ဘူးဆိုပြီးတတ်မှတ်ပေးလိုက်တယ်အခွန်တွေအားလုံးကင်းလွတ်ခွင့်ရသွားတယ်အမွေတွေလည်းပြန်ရသွားတယ်ဒါပေမဲ့အင်ကိုရဲတွေရောက်လာပြီးသူ့ကိုခွန်လင်မှုနဲ့ဖမ်းလိုက်တယ်တကယ်တော့ဟိုလူကလူလိန်ဖြစ်ပြီးသူမှုလို့အောင်သူ့ကိုသတင်းပေးလိုက်တာပါနောက်ဆုံးတော့သူလည်းချောလွန်းလို့ခြေအောင်လိုက်ရပါတယ်ကိုယ့်ရဲ့ beauty အခွန်ရဂိုင်းနှုန်းလေးတွေပြောသွားကြပါအောင်နော်